လာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ February 29ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေရဲ့သတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်မင်းတပ်ကအရက်သားတွေကိုစစ်ကောင်စီကဖမ်းဆီးသွားပြီးတချို့ကိုပြန်လွတ်ပေးခဲ့ပါတယ်စစ်ကောင်စီရဲ့စစ်မှုမထမ်းမနေရဥပဒေအသက်သွင်းပြီးတဲ့နောက်မှာချင်းတော်လှန်ရေးတပ်တွေကိုလူငယ်တွေပို့ပြီးတော့ရောက်လာကြပါတယ်သတင်းလွှာတွေထဲမှာတော့ရခိုင်တပ်တော်အေအေကတိမ့်ပိုက်ထားတဲ့မင်းပြားကစစ်ဘေးရှောင်တွေနေတဲ့နေရာကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲတက်ခတ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်စစ်ကောင်စီပြန်လည်ထိန်းချုပ်ထားတဲ့ကောလင်းမြို့ရဲ့အခြေအနေကဘယ်လိုရှိနေသလဲဆိုတာနဲ့နေပြည်တော်ရဲ့စစ်ရေးအစီအမံကရောဘယ်လိုမျိုးရှိနေသလဲတုံးသက်သူတွေကဘယ်လိုဝေဖန်တုံးသက်ထားပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့နယ်မှာစစ်ကောင်စီတပ်ကဖမ်းဆီးထားတဲ့အရက်သားပြည်သူတချို့ကိုပြန်လွတ်ပေးပေမဲ့တချို့ကတော့နှစ်ခွန်လေးတိုက်ရင်ထဲမှာဆက်လက်ဖမ်းဆီးထားဆဲလို့ဒေတာခဏ်တွေကပြောပါတယ်တနင်္ဂနွေနေ့မနေ့အစောပိုင်း6နာရီဝန်းကျင်လောက်မှာမင်းတပ်မြို့အနီးကရွာနေရွာကိုအင်အား50ကျော်ရှိတဲ့စစ်ကောင်စီတပ်တွေကဝင်ရောက်လာပြီးတော့အသက်73နှစ်အရွယ်ကလေးငယ်တဦးအပါဝင်အရက်သားပြည်သူ73ဦးကိုဖမ်းဆီးသွားခဲ့တာပါစစ်ကောင်စီကပြန်မလို့ပဲဖမ်းဆီးခေါ်ဆောင်တော်သူတွေကတော့အမျိုးသမီး2ဦးနဲ့အမျိုးသား2ဦးဖြစ်ကြပြီးသူတို့ထဲကအမျိုးသား2ဦးစီကတော့စကားပြောဆက်ဖမ်းမိတာကြောင့်ဖမ်းဆီးရိုက်နှက်ပြီးမင်းတပ်မြို့အခြေစိုက်ခလျာနှစ်ခွန်လေးကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဆိုပါတယ်အဲ့ဒီစစ်ကောင်စီတပ်တွေဟာအခုရက်ပိုင်းမင်းတပ်မြို့ပေါ်နဲ့အနီးတစ်ဝိုက်ကျေးရွာတွေကိုကင်းလဲ့သွားလာနေကြတာဖြစ်ပါတယ်စစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေကိုပြဋ္ဌာန်းပြီးနှစ်ပတ်နီးပါးအကြာမှာချင်းကောက်ွေရေးတပ်ဖွဲ့ ZFU PDF ဇူလန်းစီကိုလူငယ်လူရွယ်အယောက်100ကျော်ထပ်မံဝင်ရောက်လာတယ်လို့ PDF ဇူလန်းကပြောပါတယ်ဖေဖော်ဝါရီလ10ရက်နေ့မှာစစ်မှုမထမ်းမနေရဥပဒေပြဋ္ဌာန်းအပြီးဝင်ရောက်လာသူတွေထဲမှာအမျိုးသမီးက20ရာခိုင်နှုန်းအမျိုးသားက80ရာခိုင်နှုန်းရှိနေပြီးစကိုင်းတိုင်းကလေးမျိုးတွေကအများဆုံးဖြစ်တယ်လို့ပြောပါတယ်ကချင်ပြည်နယ်ဖားကန်းမြို့နယ်တာမခန်ကျေးရွာတဲ့စစ်ကောင်စီတိုက်ရဲစခန်းကိုကချင်လူလာရေးတပ်တော် KIA ဘူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ထားပြီးအနည်းမှရှိတဲ့တပ်စခန်းမှလည်းတိုက်ပွဲဆက်လက်ပြင်းထန်နေဆဲဖြစ်ပါတယ်။တမခံကြီးရွာရဲစခန်းကိုမနေ့ကဖေဖော်ဝါရီ26ရက်နေ့ညနေ4:00ခန့်က KIA KPDF ဘူပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့လို့ရဲစခန်းသိမ်းထားတာဖြစ်ပြီးတိုက်ပွဲဆက်လက်ပြင်းထန်နေတယ်လို့လည်းဖားကန့် KPDF တာဝန်ရှိသူက KNG ကိုတီးပြုတ်ပြောဆိုပါတယ်စစ်ကောင်စီတပ်ဟာမနေ့ကရဲစခန်းသိမ်းခံရတာကြောင့်တမခန်းရွာထဲကိုလက်နက်ကြီးတွေနေရာစုံကနေပစ်ကူတလို့ဂျက်ဖိုက်တာတစ်စီးနဲ့လည်းလာရောက်ပုံကျဲတိုက်ခိုက်တာကြောင့်နေအိမ်တွေထိခိုက်ပျက်စီးမှုတွေရှိတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်လည်းရင်ပုံကျဲမှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်နေအိမ်မီးလောင်ပျက်စီးသွားတဲ့အရေးအတွက်ကိုစုံစမ်းနေဆဲဖြစ်ပါတယ်လက်ရှိမှာတော့တမခန်နဲ့အနည်းနာတဝိုက်ကရွာတွေကပြည်သူတွေဟာမင်းကညကလေးကတောတောင်တွေထဲကိုထွက်ပြေးတိမ်းရှောင်နေကြပါတယ် KIA KPDF ပူပေါင်းတပ်တွေဟာဖားကမြို့နယ်ထဲကဝေခါစစ်တပ်စခန်းကုန်းကိုစနွယ်လ20ရက်နေ့ကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့နောက်နမ်တိန်စစ်တပ်စခန်းကုန်းကိုလည်းဖေဖော်ဝါရီလ2ရက်နေ့မှာထပ်မံတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်ရှမ်းပြည်နယ်တောင်ကြီးမြို့မှာရောက်နေတဲ့ கிர နီစစ်ဘေးရှောင်တွေကိုယာယီနေထိုင်ခွင့်ပေးဖို့အတွက်ဓာတ်ပုံနဲ့အိမ်ထောင်စုစည်းရုံးတွေကောက်ယူနေတယ်လို့တောင်ကြီးမြို့ကိုရောက်နေတဲ့ கிர နီစစ်ဘေးရှောင်တွေကပြောပါတယ်ယာယီနေထိုင်ခွင့်3လအတွက်ဓာတ်ပုံရိုက်ပြီးအိမ်ထောင်စုမူရင်းပြရပါတယ်အိမ်ထောင်စုစည်းရုံးမပြနိုင်ရင်တော့ယာယီနေထိုင်ခွင့်3လအတွက်ကတ်မရဘူးလို့ဆိုကြပါတယ်အိမ်ထောင်စုစည်းရုံးမရှိတာကြောင့်ယာယီနေထိုင်ခွင့်ကတ်ပြမရတဲ့သူတွေကတော့ရက်ွက်ရုံမှာတပတ်စာနေထိုင်ခွင့်ဧည့်စင်းတိုင်ကြရတယ်လို့ဆိုပါရယ်စစ်ကောင်စီကဖေဖော်ဝါရီလ23ရက်နေ့မှာပြဋ္ဌာန်းလိုက်တဲ့စစ်မှုထမ်းဥပဒေထွက်လာပြီးနောက်ပိုင်းမှသာအခုလိုမျိုးယာယီနေထိုင်ခွင့်ကပ်ပြလောက်ဆောင်ရတာလို့ပြောကြပါရယ်ကရင်ပြည်နယ်ကော့ကရိတ်မြို့ကစစ်ကောင်စီတပ်စခန်းတွေနဲ့ကိတ်ကိုးခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးမြို့ပေါ်အေရိယာ60ရာခိုင်နှုန်းကိုစိုးမိုးထိန်းချုပ်ထားပြီးလို့ NUG ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်တေတာကဖေဖော်ဝါရီလ26ရက်နေ့မှာတည်င်းထုတ်ပြန်ပါတယ် K
KNU Tamaha Chao Nemi, Pan Miawati Lan Asha Lan Paine, Kokri Miu Tega Sikong Sita Atang Sakhanri, Kik Sakhanri Gu Pikere, Natang Nasetong Kuni Disima Tianninga Sabi, Kiyen Miu Talu Miao Yitam No Kienari, Bidu Kakwe Yita PDM Ne, SOF Drone Bupong Tapuero Ka, Satin Tosisin Takai Kebi, Bupong Sisin Ye Sang Yue Keta Lule Sobare, Kokri Chang Tang Yue Kwe Satin Chang, Tangja in ye sakan asha lama boga ye gugan skane, si sanke sakane gu kianele bubong tapuega when yap takai ten by nankera pipi, name shilling ye song yen in a lule, topian chema pa shibare, dabin pa am yawati asha lane gokre mubo area chause ya kainungo, somu tencho tana in a lo, and you jia down my city dabian ja yega topia ti bait habare, gokre mub type when my sick on si tabaga, lene cha nyan can do uye. ဆယ်လူရှိပြီး၃၀ဦးတည်ဆုံးခဲ့တယ်လို့လက်နက်၄၀၆လက်ကိုတင်ပတ်ရမိခဲ့တယ်လို့လဲဆိုပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:00နာရီ15မိနစ်ကနေ9:00နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်တပ်တော်အေအေကတိမ့်ပိုက်ထားတဲ့မင်းပြားမှာစစ်ကောင်စီကစစ်ဘေးရှောင်တွေနေတဲ့စာတင်ကြောင်းကိုလေကြောင်းကနေဘုံကျဲချလို့စစ်ဘေးရှောင်တွေနဲ့အရက်သား20ကျော်ဒဏ်ရာရရှိခဲ့ပါတယ်အခြေအနေအသေးစိတ်ကိုတော့နရင်ဂျရာကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ် ဒီကနေ့ဖေဖော်ဝါရီလ20ခုနှစ်ရက်နေ့မနက်လင်းအားကြီးတနအီလောက်အချိန်မှာစစ်ကောင်စီတပ်ကလာရောက်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ကြေညာဒေတာခန်တွေကပြောပါတယ်။လက်နက်ကြီးကျေစာထိမှန်တန်ရာရရှိသွားသူတူဦးရဲ့မိခင်ဖြစ်သူကအခုလိုပြောပါတယ်။ ဘုံကျဲတိုက်ခိုက်မှုကြောင့်ထိခိုက်တဲ့ရာရရှိသွားသူတွေအထဲမှာ15ယောက်လောက်ဟာတန်ရာပြင်းထန်တာကြောင့်ပြာရှောက်ဆေးရုံကိုဆေးကုသဖို့ပို့ဆောင်ထားရပြီးတော့ကျန်တဲ့ဒေသခံ10ယောက်ကတော့ခြေရွာအတွင်းမှာပဲဆေးဝါးကုသနေကြရတယ်လို့သိရပါတယ် ဒါပြင်အခုလိုဘုံကျဲတိုက်ခိုက်မှုကြောင့်စာသင်ကျောင်းနဲ့လူနေအိမ်တစ်ဆယ်ကျော်လဲပျက်စီးသွားခဲ့ရပါတယ်။တေကန်ရွာဟာလူဦးရေ၄၀၀ကျော်အင်ရှေ၁၀၀ကျော်ရှိတဲ့ကျေးရွာတွေအားလည်းဖြစ်ပါတယ်။ရခိုင်တပ်တော်အေးဟာမင်းပြအခြေဆိုင်စစ်ကောင်စီတပ်ရင်းတွေဖြစ်ကြတဲ့ခမာရ၃ခွန်၉၃၈တူမြောင်း၅၄၁တပ်ရင်းတွေကိုဖေဖော်ဝါရီလ၆ရက်နေ့ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြ
လေးဖြစ်ပါတယ်ဒါပြင်တချိန်ထဲမှာပဲမင်းပြမျိုးနဲ့အတွင်ကမင်းဖူးဆေးရုံကိုစစ်ကောင်စီတပ်ကကြက်တိုက်လျင်တစည်းနဲ့ရှုံမင်းမေကလူမျိုးရေးအမုံတရားတွေနဲ့တမင်တကာယူရချက်ရှိရှိလာရောက်ပုံကျဲတိုက်ခိုက်ခဲ့ကြောင်းအဲ့ဒီလိုပုံကျဲတိုက်ခိုက်မှုတွေကြောင့်ဆေးရုံရဲ့အဆောက်အုံအများစုထိခိုက်ပျက်စီးသွားပြီးစေဝါကုသမှုခံယူနေတဲ့အပြစ်မဲ့အရဲသားပြည်သူတွေဆေးရုံဝန်ထမ်းတွေအပြင်းထန်ထိခိုက်ဒဏ်ရာရရှိသွားတယ်လို့လည်းရခိုင်တော်အေအေကထုတ်ပြန်ထားပါသေးတယ်ရှင်။ပြန်လည်ထိန်းချုပ်ထားလိုက်တဲ့သခိုင်းတိုင်းနဲ့ကချင်အဆက်မှာရှိတဲ့ခရိုင်မြို့ကြီးဖြစ်တဲ့ကောလီမြို့ရဲ့မြို့ area 80ရာခိုင်နှုန်းလောက်ကိုစစ်ကောင်စီကမိရှုဖျက်ဆီးထားပြီလို့ကောလီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကဆိုပါရယ်ဖြစ်စဉ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအတင်ဆက်ထားပါရယ်စစ်ကောင်စီတပ်ဘက်ကကောလီမြို့ကိုအပြည့်အဝပြန်လည်ထိန်းချုပ်နိုင်ခဲ့တဲ့နေ့ကစပြီးတော့နေ့တိုင်းဆိုတလို့မြို့ပေါ်ရက်ကွက်အားလုံးကိုမိရှုဖျက်ဆီးနေတာလို့ကာကွယ်တပ်တွေဘက်ကပြောပါရယ်တော့မိရှုဖျက်ဆီးမှုကပျက်စီးမှုကဒါပြည်သူတွေနှုတ်ကြားကားဆိုရင်အချမ်းကြီးရှိစေအောင်ခံရုံးအောင်ဖြစ်ဖြစ်စီခံရပြီးပြီးတော့အချမ်းကြီးပတ်ဒီကြပါနော်ဒါမှကျွန်တော်တို့တိရတဲ့လောက်ကတော့ဟိုဒါအပြင်ကနေပေါ့နော်ကိုမျိုးကနေတိရတဲ့လောက်ကတော့ဟောပါတယ်ပြီးတော့လည်းမှာကဒီရေစကန်ပတ်ချတဲ့ငါတဝိုက်ကဝင်းလုံးရက်ွက်နဲ့ဒီကျွေးငါတဝိုက်ကလည်းဒီပေါ့နော်ကျန်တဲ့နေရာကတော့မင်းများကမှရေချိုးပြတတ်နေပြီဆိုတော့ဒီထားမျိုးကိုကျွန်တော်တို့ကြားပြရပါတယ်ဗျ
ကောလင်းကိုစစ်ကောင်စီတပ်ကဖေဖော်ဝါရီအစောပိုင်းကနေကပြန်လည်ထိန်းချုပ်နိုင်ခဲ့တာပါကောလင်းသတင်းတွေကိုဖော်ပြပေးနေတဲ့ Colin Revolution KR ကလည်းမြို့ရဲ့80ရာခိုင်နှုန်းနီးပါးမိရှုဖြက်စီးခံထားရတယ်လို့ပြီးခဲ့တဲ့တပတ်တောက်ကြနေ့ကပဲသတင်းထုတ်ပြန်ထားပါတယ်ဒါ့ပြင် Colin မြို့နယ်အတွင်းစစ်ကောင်စီတပ်နဲ့ကာကွယ်ပူးပေါင်းတပ်တွေကြားစီဆက်လက်တင်းမာနေဆဲဖြစ်ပြီးတော့မနီကကောလင်းမြို့ကြောက်တန်းရွာနာကတိုက်ပွဲမှာစစ်တပ်ဘက်ကလေကြောင်းအုံပြတိုက်ခိုက်ခဲ့တယ်လို့ကောလင်းခရိုင်ပြည်သူ့အုပ်ချုပ်ရေးဘက်ကအခုလိုပြောပါဗျ။အဲ့တပ်ဖလာတောင်ကိုတိုက်ခိုက်နေတာဖြစ်ပါတယ်23ရက်နေ့ဆက်ပြီးဒီနေ့ထိတိုက်ခိုက်နေတယ်9ရက်ရှိပေါ့လေ။အဲ့မှာကျွန်တော်တို့လေကြောင်းတိုက်ခိုက်မှုတွေလည်းအဲနှစ်စုံ9ချိန်နဲ့10ချိန်ကြားထဲမှာတော့ပြုတ်လုပြီးပြီ။ဝင်းတို့တုံးလုံးနဲ့120ကနေပြီးတော့လည်းအဝိုင်းစားရည်နဲ့လက်ပြနေတာတွေတော့ရှိပါတယ်အဲ့မှာပြည်သူချို့သူတို့နေနေမိလောက်ပြည့်စုံသိရပါတယ်အဲ့ဒီလေးချောင်းတိုက်ခိုက်မှုကြောင့်အရသာနေအိမ်လေးလုံးမိလောက်ပြည့်စည်းခဲ့ရပြီးတော့စစ်ကောင်စီတပ်တွေတက်ဆွဲထားတဲ့တစ်ဖူလာတောင်တက်စခန်းကိုတော့ဆက်လက်တိုက်ခိုက်နေတယ်လို့ဆိုပါတယ်တစ်ဖက်မှာကောလင်းမြို့အရှိချမ်းကလက်စစ်မီးပေးရာ transformer တွေကိုလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖျက်ဆီးထားတာကြောင့်လက်စစ်မီးတွေပါပြတ်တောက်နေတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာအနာသိမှု၃နှစ်ကျော်အတွင်းစစ်ရေးနိုင်ငံရေးအရေးမလှဖြစ်လာနေတဲ့စစ်ကောင်စီကဌာနချုပ်ရှိရာနေပြည်တော်ကောင်စီနယ်မြေမှာစစ်ရေးနဲ့ဆိုင်တဲ့စီမံချက်အစ်စ်တွေကိုပြင်ဆင်ရေးဆွဲခိုင်းနေတဲ့ဆိုတဲ့သတင်းတွေထွက်ပေါ်လာနေပါတယ်အသေးစိတ်ကိုတော့တန်လွင် time ကချီလီယာစူးစီးတင်ဆက်ထားပါတယ်နေပြည်တော်ရှိရေးစင်းနဲ့ပြင်မနာမြို့နယ်တွေမှာတက်နေအလိုက်မစုတ်တန်းခံစစ်တံပြန်တိုက်စစ်နဲ့စီမံချက်တွေကိုအစ်စ်ရေးဆွဲခိုင်းနေတဲ့အကြောင်းတက်တွင်သတင်းရမြင့်ရဲ့ပြောဆိုချက်ကိုကိုးကားပြီးဖေဖော်ဝါရီလ25ရက်နေ့မှာ AR Time သတင်းဌာနကဖော်ပြခဲ့တာပါ။အဲ့ဒီစီမံချက်အစ်စ်တွေကိုဖေဖော်ဝါရီလ20ရက်နေ့ကတည်းကစတင်ကပြန်လည်အဆင့်မြင့်ရေးဆွဲခိုင်းပြီးပြစ်ကူစစ်ကူစီမံချက်တွေကိုပါတက်ချင်းချင်းညှိနှိုင်းရေးဆွဲခိုင်းတာဖြစ်လို့အဆင့်ပြေတဲ့စီမံချက်ကိုအသုံးချသွားမယ်လို့သိရပါတယ်။နေပြည်တော်ကောင်စီနယ်မြေမှာတော့နပတာတိုင်းစစ်ဌာနချုပ်ရှိပြီးအဲ့ဒီဌာနချုပ်ရဲ့ကုတ်ကဲမှုအောက်မှာစစ်ပြူဟာအဖွဲ၃ဖွဲ့နဲ့တိုက်ခိုက်ရေးတပ်တွေဖြစ်တဲ့ခြေလင်းခြေမြန်တရင်ဆက်ရင်အထိရှိနေတာပါ။ဒါအပြင်တိုင်းစစ်ဌာနချုပ်နယ်မြေအတွင်းပြင်မနာမြို့တဲဖြူကျေးရွာအခြေဆိုင်အမှတ်6စစ်စင်ရေးကုတ်ကဲမှုဌာနချုပ်လည်းရှိနေပြီးအဲ့ဒီအောက်မှာတော့နီးပြူဟာကုတ်ကဲမှုအဖွဲ၃ဖွဲ့နဲ့ခြေလင်းခြေမြန်တရင်ဆက်ရင်ရှိပါတယ်။စစ်ကောင်စီဟာနိုင်ငံအနှံ့ထိုးစစ်ကြောင့်အင်အားပြောင်းတိမှုနဲ့အတူတပ်ဖွဲ့ဝင်ထောင်ချီလက်နက်ချအညံ့ခံမှုတွေရှိနေတဲ့အပြင်မျိုးပေါင်း40ကျော်ကိုလည်းလက်လွတ်ခဲ့ရပြီးတဲ့နောက်နေပြည်တော်ကိုနောက်ဆုံးခံစစ်ဆီးအဖြစ်အပြင်းအထန်ပြင်ဆင်နေတာပါဆက်အနာရှင်စနစ်ကိုတော်လှန်နေတဲ့ကရင်မျိုးသားအစည်းအရုံး KNU ပြောခွင့်ရဘရိုစော်တော်နီကစစ်ကောင်စီရဲ့အသေးနှလုံးဖြစ်တဲ့နေပြည်တော်ကိုဘလို့ထုတ်ဖောက်မလဲဆိုတာစဉ်းစားရတော့မယ်လို့ဒီရပိုင်းအတွင်းထုတ်ဖော်ပြောကြားထားပါတယ်စစ်ရေးနိုင်ငံရေးလေးလာတုံသက်သူဦးတန်းစိုးနိုင်ကတော့နေပြည်တော်ကိုတိမ့်ပိုက်နိုင်ဖို့ KNU တစ်ဖွဲ့တည်းနဲ့ဦးတည်ထားပေမဲ့အခြားအင်အားစုတွေရဲ့ပူးပေါင်းမှုအပေါ်မှာမူတည်တယ်လို့သုံးသပ်ပါတယ်မြေပြော်မှုရင်းဆုံးမန္တလေးတိုင်းကိုထိန်းချုပ်နေရေးကြည့်ပါတယ်မန္တလေးတိုင်းကိုထိန်းချုပ်ဖို့အတွက်ပြည်သူ့စစ်နယ်ကိုရင်းဆုံးပြင်ပခင်အောင်ကြိုးစားအောင်ပါအဲ့တော့ဆိုရာ LC စစ်နယ်ကျန်ရှိနေတဲ့အတွက် KNU တခေါ်တဲ့နေတော့ NND မြေပြော်ကိုဒီဥတီရဲ့ထားတာမှန်တော့လေပြင်ပနိုင်မှုကတော့အခြားအင်အားတွေရဲ့ပူးပေါင်းဆောင်ရွက်မှုအခြေအနေပေါ်မှာမူတည်တယ်လို့ကျွန်တော်တော့သုံးသပ်ပြောဆိုလိုပါတယ်စီဒီအမ်ဘိုးကြီးလင်းထအောင်ကတော့စစ်ကောင်စီအနေနဲ့စီရေးအရာတံမြန်တိုက်စစ်ဆင်ဖို့အကန့်အသတ်ရှိနိုင်တယ်လို့သုံးသပ်ပါတယ်စစ်ကောင်စီကတော့စီရေးအရာမှာနေရာပေါင်းလုံးမှာအရေးနိုင်နေတယ်လို့ပဲကျွန်တော်တို့ပြောရမှာပေါ့နော်အဲ့တော့သူတို့အနေနဲ့ကတော့သူတို့ရဲ့နောက်ဆုံးခံစစ်ကိုသူတို့ပြင်ထားမဲ့အခြေအနေကိုရောက်လာပြီသူရဲ့သူတို့ရဲ့ရှေ့မှာကာရိုင်ခံစစ်စီးရတဖြည်းဖြည်းပြိုကျလာတော့လဲကျွန်တော်တို့ကောင်းတိချောက်ကိုဟိုတွေ့မြင်နေရတယ်ပေါ့နော်အဲ့တော့စစ်ကောင်စီဒီနေပြည်တော်နဲ့အနီးတစ်ဝိုက်အဒေတာတွေမှာပေါ့နော်အခန်းစစ်ကိုတော့အသေးချာပြင်ဆင်နေတယ်မြို့သားညီညွတ်ရေးအစိုးရ NUG ကတော့ပြီးခဲ့တဲ့နှစ်လပိုင်းမှာလမ်းများအလုံးနေပြည်တော်တို့ဆိုပြီးကြွေးကြော်ထားသလို2024ခုနှစ်မှာဆရာနာရှင်စနစ်အပြည့်အသက်ချိန်မုံမဲ့မှတ်တိုင်နှစ်အဖြစ်မဟာမိတ်တွေနဲ့အလုံးအတူတကွအစွမ်းကုန်ပူးပေါင်းသွားဖို့အသင့်ဖြစ်နေပြီလို့ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောဆိုထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။